Kani kana ma simpyamya nasa daya da sren tong pi ro di bwa ji phit myauk phot yan atwet di lu dipiti sara ro bhaya ji a wai won pi ro parami phit tha ja de kuso shin mya kaနေသားနဲ့တကွလူရအသုံးပြုနိုင်ရန်အတွက်အလှူရှင်တဦးကကျပ်သိန်း1000နဲ့တပတ်အတွက်အလှူငွေဒေါ်လာ100စီဖြင့်လူဒန်းထားပါတယ်ဗျာနေစွမ်းအနေအချင်းတော့နှစ်ဖက်မိဘများအမှုထား၍တည်တကူဥကျော်မိုးနိုင်ဒေါ်ခင်မျိုးဒေါ်ချိုလွင်ဦးမိသားစုတို့ကနေ့စဉ်ရှင်ဘုရားများကိုစွန်များဆက်ကလှူဒန်းခဲ့တာဖြစ်ပါတယ်ဗျာသင်္ကန်းအလှူရှင်များကတော့ရန်ကုန်မြို့ဒေါက်တာဝင်းမြင့်တက္ကမသီရိသုဓမ္မသင်္ကီတော်ခိုင်ခိုင်ဦးသားဒေါက်တာဝေယံဖြိုးပြည်ဝင်းမှဩမြတ်ခင်သာမောင်ဘုံမြတ်ဝင်းကိုထွတ်ခိုင်ဝင်းဒေါက်တာအင်းငိမ့်သူဒေါက်တာထက်ခိုင်ဝင်းကိုတန်းထိုင်ဝင်းမြတ်မြစ်တာမွန်ကုမ္ပဏီလီမိတက်မိသားစုတို့ကအရှင်ဘုရားများကိုသင်္ကန်းတော်များလူဒန်းခဲ့ကြတာဖြစ်ပါတယ်ဗျာရာကာလတွေမှာရှင်ဘုရားများအတွက်ဓမ္မောက်စွမ်းအုံထမင်းနတ်တုဒ္ဓါစသည်ဖြင့်ဆရာတော်ဘုရားကြီးရဲ့စိတ်တိုင်းကြအောင်စီမံပေးတာကတော့မန္တလေးမြို့သီရိရွှေစင်ရတနာရွှေဆိုင်သီတကူကိုအောင်နိုင်ဆွေသီတကူဒေါ်မြင့်မြင့်နွယ်မိသားစုတို့ကပဲဖြစ်ပါတယ်ဗျာရောက်လာကြတော့ရှင်ဘုရားများအတွက်တပါးလျင်တသိန်းကျပ်နှုတ်ဖြင့်ကျပ်သိန်း380ကျပ်ကိုလှူဒန်းသူကတော့ကွယ်လွန်သူဗိုလ်ချုပ်လှမြင့်ဆွေအားရည်စူး၍ဒေါ်ဆန်းမြင့်မိသားစုကဖြစ်ပါတယ်ဗျာတပါးလျင်ကျပ်သိန်းဖြင့်အားဖြင့်လှူဒန်းကြတဲ့လူရှင်တဦးကတော့ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကနေပြီးတော့ကျပ်သိန်းပေါင်း226သိန်းကိုလှူဒန်းပါတယ်ဗျာတပါးလျင်အမေရိကန်ဒေါ်လာ100စီကိုဝိသကာဖောင်ဒေးရှင်းနဲ့သူဇာတာဖောင်ဒေးရှင်းမိသားစုကလှူဒန်းပါတယ်ဗျာတပါးလျင်အမေရိကန်ဒေါ်လာ50ကျပ်စီကိုတီတကူဥစိုးပိုင်ဒေါ်ခင်မြတ်ဆွေသမီးမတ်ရွှေရီရွံ့မြတ်သားမောင်ခန့်ပိုင်ဆိုပိုင်မိသားစုတို့ကနေပြီးတော့လှူဒန်းထားကြတာဖြစ်ပါတယ်ဗျာသို့ပါ၍ရှင်ဘုရားများအားကနေ့လူဝဲပစ္စည်းများအားဖြင့်ဒေါ်လာ250မြန်မာကျပ်ငွေ2သိန်းလှူဒန်းသွားမှာဖြစ်ပါတယ်ဗျာဒီအလှရှင်တွေအားလုံးဟာဒီလူဆရာတော်ဘုရားကြီးကိုကြည်ညိုဒီလူဆရာတော်ဘုရားကြီးကိုမိခိုပြီးတော့ဒီလူကမှာထောက်ပံ့ပြီးတော့နေကြတဲ့ဒကာဒကမများပဲဖြစ်ကြပါတယ်ဗျာထို့အလှရှင်များကရှင်ဘုရားတို့အားစွမ်းဝေယဝဆသင်္ကန်းဝေယဝဆစွမ်းသင်္ကန်းကြောင်းစေပစ္စည်း၄ပါးအားလုံးကိုထောက်ပံ့လှူဒန်းကြတာဖြစ်ပါတယ်ဗျာဘုရားတို့မကြမီမှာခန္ဓာကိုစတင်မှာဖြစ်ပါတယ်ဗျာအိန္ဒိယနိုင်ငံတက္ကသိုလ်သီးသီးတွင်ပညာသင်ယူနေကြသောပြည်တော်ပြန်မြန်မာရဟန်းတော်များပြည်ပြည်ဆိုင်ရာဝိပဿနာအကယ်ဒမီတွင်21ရက်တာကျမ်းမာရေးစောင့်ရှောက်မှုပြည်စည်း၍တီလူဆရာတော်ဘုရားကြီးထာမဩဝါဒခံယူပွဲနှင့်ကျမ်းမာရေးဝန်ကြီးဌာနက21ရက်ပြည့်မြောက်ကြောင်းကျမ်းမာရေးလက်မှတ်ထုတ်ပေးခြင်းအခမ်းအနားစီစဉ်များဆောင်ရွက်ခွင့်ပြုပါရန်ယူသေးစွာလျှောက်ထားပါသည်ရှင်သူမြတ်ဗျာခန္ဓာစီစဉ်နံပါတ်1နမောတတမဟာပဏာမ3ကြိမ်ရွတ်ဆိုဘုရားကြော့၍ခန္ဓာဖွင့်နေမှာဖြစ်ပါတယ်ဗျာသို့ပါ၍တီလူဒီပတိဆရာတော်ဘုရားကြီးမှုပြုသောသံဃာတော်ရှင်သူမြတ်များနမောတတမဟာပဏာမ3ကြိမ်ရွတ်ဆို၍ခန္ဓာကိုဖွင့်လှစ်ပေးပါရန်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်ရှင်သူမြတ်တို့ဗျာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတော
န္ဓာစီစဉ်နံပါတ်2ရကျောင်းသားအလုံးတို့ကဒီလူဒီပတိဆရာတော်ဘုရားကြီးအားဩကာသကြော့ကျိုးဖြင့်ညီညာဖြဖြရှ िख ိုးကြမှာဖြစ်ပါတယ်။တို့ပါ၍အလုံးသောကျောင်းတော်သားတန်ဃာတော်ရှင်သူများများအလုံးတို့ဘုရားဒီလူဒီပတိဆရာတော်ဘုရားကြီးအားဩကာသကြော့ကျိုးဖြင့်ရှ िख ိုးရန်အချိန်တန်ပါပြီတန်ဃာတော်ရှင်သူမြတ်တို့ဘုရားဩကာသဩကာသဩကာသကာယကံဝစီကံမနောကံသဗ္ဗဒေါသခသိမ့်သောအပြစ်တို့ကိုပြောင်းပါစေခြင်းအကျိုးငါတရားယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါးနှင့်ဆရာသမားတို့ကိုသေယောအသေးအလေးအမြတ်ရောမိုး၍ရေခိုးပူဇော်ภูมิโอมันชอบกรอบาอีจินเบียอิสิตังปฏิตันตุชังခိဗ္ဗမေဝသမိစ္ဆတုသဗ္ဗေပုရိန္တုသမ္မာသင်္ကပ္ပသံသောဗန္နရသောယထာတုံချံပဇာယနာမြတ်ပုံညကိုခါအားလျောစွာပြုလုပ်သောရကြပေကုန်သောသင်မျိုးကောင်းသားပေါင်းသူတော်ကောင်းတို့ဤဣစိတံသာစိတ်ဖြင့်ရည်စူးထားသောသူလိုအပ်သည့်ဆုလယရဏဖြာဖြာသည်၎င်းပါတိတံသနှုတ်ပြမပြတောင်းတအားသောဆုလယရဏဖြာဖြာသည်၎င်းသဗ္ဗမေဝလုံးစုံသည်ပင်လည်းခိဗ္ဗမေဝလင်းမြန်စွာသာလျင်သမိစ္ဆတုကောင်းစွာတုံလုံးပြည့်စုံပါစေတည်းသဗ္ဗေအလုံးစုံသောသမ္မာသင်္ကပ္ပဘုရားသာသနာတော်နှင့်ဆက်ဆက်သောကောင်းသောဉာဏ်စီမိမိတို့နိုင်ငံတော်နှင့်ဆက်ဆက်သောကောင်းသောဉာဏ်စီမိမိတို့ကိုယ်ရေးကိုယ်ရာနှင့်ဆက်ဆက်သောကောင်းမြတ်သောဉာဏ်စီဒီဟုသောသမ္မာသင်္ကပ္ပတရားမှန်သမျှတို့သည်သံတော်ဗန္နရသောယထာ15ရက်တတိတိထုံးလာပြီးဝန်းကြီးလို့ဘိုရတုကောင်းစွာကုံလုံးပြည့်စုံကြပါစေကုန်သတည်းအာဓုအာဓုအာခန္ဓာစီရင်နံပါတ်3ကျမကြီးဝန်ကြီးဌာနဒေါက်တာခိုင်ခင်ထားက21ရက်ပြည့်မြောက်ကြောင်းလက်မှတ်ပေးအပ်ခြင်းနဲ့ကျမကြီးဆိုင်ရာအသိပညာပေးစကားများလျှောက်ထားရဖြစ်ပါတယ်။ဆိုပါ၍ဒေါက်တာခိုင်ခင်ထားဒီကယူပေးဖို့ရန်ဖိတ်မှတ်ပါတယ်။ဒီကနေ့အခမ်းအနားမှာတပြို့တို့ဒီတီတကူဝိပဿနာရေးတာနဲ့ဒီဗုဒ္ဓတက္ကသိုလ်မှာယဟန်အိန္ဒိယနိုင်ငံကနေပြန်လည်ကြွလာတယ်ယဟန်တော်တွေနဲ့လူပုဂ္ဂိုလ်တွေတပြို့တို့22ရက်နေ့ဧပြီလပြန်ကြွလာတာပေါ့နော်အခုဆိုလို့ရှိရင်ကျမကြီးဝန်ကြီးဌာနကနေပြီးတော့ထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေအတိုင်း21ရက်ဒီမှာ facility quarantine နေထိုင်ပြီးတာဖြစ်ပါတယ်ခင်ဗျာဒီနေ့ညနေမှာဆိုလို့ရှိရင်21ရက်ပြည့်ပါပြီအဲ့တော့ဆရာတော်တန်ဃာတော်များအနေနဲ့ကကြတော့နက်ဖြန်ကနေစပြီးတော့သက်ဆိုင်ရာ
data ကိုသတင်းသုံးပြန်လည်သတင်းသုံးမှုရတဲ့ကြွမှာဖြစ်ပြန်ကြွမှာဖြစ်ပါတယ်အဲ့ဒီမှာတပည့်တော်ကျမရဲ့အားကစားဝန်ကြီးဌာနအနေနဲ့အဓိကဒီ COVID-19 လို့ခေါ်တဲ့ကိုရိုနာဗိုင်းရပ်စ်ရောဂါဆိုလို့ရှိရင်တပည့်တော်ယောဂအသစ်ဖြစ်တဲ့အတွက်ကြောင့်မလို့တပည့်တော်အနေနဲ့ဆရာတော်တို့အနေနဲ့ဆက်လက်ပြီးတော့နေထိုင်သတင်းသုံးတာမှန်ကန်ကန်နေထိုင်သတင်းသုံးမှုရအတွက်လျှောက်ထားစရာလေးတွေရှိပါတယ်ခင်ဗျာ။အားအကြောင်းလျှောက်ထားဝင်ပြပါခင်ဗျာ။အဲ့ဒါလေးတွေကတော့တပည့်တော်ကုသပုံကိုစပြီးတော့သိရပါလိမ့်မယ်။ဒီကုသပုံကိုသိမှတပည့်တော်ကာကွယ်ဖို့ရနည်းလမ်းလေးတွေကိုဆရာတော်တို့သဘောပေါက်မှာဖြစ်ပါတယ်။ဘယ်လိုကာကွယ်ရမလဲဆိုတာထိထိရောက်ရောက်ကာကွယ်နိုင်မှာဖြစ်ပါတယ်။နောက်တစ်ခုကတပည့်တော်အခုလက်ရှိဒီ COVID-19 ကာကွယ်ဖို့ရအတွက်ကျင့်သုံးနေတဲ့ new social norms လို့ခေါ်တဲ့တကယ်ကိုလူမှုစည်းမျဉ်းစည်းကမ်းအသစ်တွေတပည့်တော်တို့ဒါနဲ့နေထိုင်အသားကျသွားမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီယောဂအသစ်ဖြစ်တဲ့အတွက်နောက်တစ်ခု pandemic လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာကပ်ရောဂါဖြစ်တဲ့အတွက်ကြောင့်တပည့်တော်ကဒါမာရသွန်လိုပဲနည်းနည်းလေးအချိန်ကာလကြာရှည်စွာနဲ့လူသားနဲ့ virus နဲ့တိုက်ထုတ်ရမယ်တိုက်ပွဲဖြစ်ပါတယ်။အဲ့ခါကျတော့တပည့်တော်ဒီ virus ရဲ့မာယာများတဲ့ကုသပုံကုသနည်းလမ်းတွေသိဖို့လိုပါတယ်။ဒါမှတပည့်တော်ကာကွယ်နိုင်မှာပါ။နောက်တစ်ခုကကာကွယ်ဖို့ရအတွက်အခုဆရာတော်တန်ဃာတော်တွေအကုန်လုံးဒီအခမ်းအနားထဲမှာရှိတဲ့လူပုဂ္ဂိုလ်ရောဆရာတော်တန်ဃာတော်များရောအကုန်လုံးမှာ mask တွေတက်ထားပါတယ်။နောက်တစ်ခုတစ်ယောက်နဲ့တစ်ယောက်နဲ့ဆိုလို့ရှိရင်အနည်းဆုံး3ပေ6ပေ6ပေဖြစ်ပြီးတော့ခွာခိုင်းပါတယ်။ဒီလိုဟာမျိုးတွေကဆိုလို့ရှိရင် new social norms လို့ခေါ်တဲ့ဒီက social distancing ဒီဟာတွေအကုန်လုံးကတပည့်တော်ဆက်လက်ပြီးတော့လိုက်နာကျင့်သုံးရမယ်။ဘဝတစ်လျှောက်လုံးတောင်ဖြစ်သွားနိုင်ပါတယ်အသစ်လိုက်နာကျင့်သုံးရမယ်တပည့်တော်စံနှုန်းလူမှုရေးရာစံနှုန်းသတ်မှတ်ချက်တွေဖြစ်ပါတယ်အဲ့တော့တပည့်တော်အနေနဲ့အချင်းချုပ်ဆရာတော်တို့ဒီထဲမှာ quarantine 21ရက်နေတဲ့ကာလမှာလည်းဒီကျန်းမာရေးအသိပညာပေးတွေတောက်လျှောက်နိုင်ငံမှာကတ်ထားတဲ့ဟာတွေဆရာတော်တို့ဖတ်ရမယ်နောက်တစ်ခုစီကံချက်တွေဖတ်ရမယ်နောက်တပည့်တော် website တွေမှာတောက်လျှောက်ကြီးညာနေတဲ့ဟာတွေလည်းဆရာတော်တို့ဖတ်ဖြစ်ပါလိမ့်မယ်အဲ့မှာဆိုလို့ရှိရင်အဓိကဒီ covid မှာကုသပုံတပည့်တော်အတူချုံလျှောက်ထားတင်တာကုသပုံမှာကုသတာတော့သူက direct ချောင်းဆိုးနှာချီတာကနေကူးနိုင်တယ်လို့မတတ်တဲ့လက်ကအမုံအမွှားပါတဲ့လက်ကနေတဆင့်အဲ့လက်ကိုကိုင်းဟာကနေတဆင့်လဲဆရာတော်တို့ကူးဆက်နိုင်ပါတယ်ဒါကြောင့်ဒီ covid မှာဒီကူးဆက်တာဒီလိုနှစ်နည်းရှိတဲ့အတွက်ကြောင့်မလို့တပည့်တော်တို့ကနှာချီချောင်းဆိုးလို့ရှိရင်လက်ကိုအသုံးမပြုဘဲနဲ့တထောင်ခွေးကိုနှာချီတာချောင်းဆိုးတာပေါ့နော်ဒီလိုမျိုး social norms အသစ်ကိုကျင့်သုံးမှဖြစ်ပါမယ်ဒါမှတပည့်တော်တို့လက်ကနေတဆင့်အချင်းချင်းဒီ indirect ကူးစက်တဲ့ဟာပေါ့နော်လက်ကနေတဆင့်တခြားနေရာတခြားအရာဝတ္ထုတွေနဲ့တဆင့်တပည့်တော်တို့စီကိုကူးစက်မှုနှုန်းကိုလျှော့ချနိုင်မှာဖြစ်ပါတယ်အဲ့တော့ဒီနှာချီချောင်းဆိုးတဲ့အခါမှာတထောင်ခွေးတဲ့ကိုအုပ်ပြီးတော့နှာချီချောင်းဆိုးတာမျိုးဒါမျိုးတို့ကိုလည်း new social norms အနေနဲ့ဆက်လက်ပြီးတော့ဆရာတော်တို့အနေနဲ့ကျင့်သုံးသွားဖို့ရှိပါတယ်နောက်တစ်ခုကကြတော့ဗာလဲဆိုတော့တယောက်နဲ့တယောက်နဲ့အနည်းဆုံးပေါ့6ပေလောက်ခွာပြီးတော့နေတာပါဒါလည်းတပြည့်တို့ new social norm အနေနဲ့ကျင့်သုံးသွားဖို့ရှိပါတယ်6ပေလောက်ခွာပြီးတော့နေရပါမယ်ဆရာတော်တို့အခု21ရက် quarantine ပြီးပြီဆိုပေမဲ့လို့ဒီ covid ကဘယ်ကာလဘယ်လိုလူထုထဲမှာပေါ့နော်ပြန့်နှံ့နေနိုင်တဲ့အတွက်ကြောင့်မလို့မိမိတို့သက်ဆိုင်ရာသတင်းသုံးနေထိုင်တဲ့ကျောင်းတိုက်တွေရောက်သွားတဲ့အခါမှာလည်းဒီတက္ကမတွေတွေ့တဲ့အခါမှာတရားပေးတဲ့အခါမှာပဲဖြစ်ဖြစ်ဒီတပြည့်တို့သတ်မှတ်ထားတဲ့စံနှုန်းတွေသတ်မှတ်ချက်တွေတော့ဆက်လက်ပြီးတော့လိုက်နာသွားဖို့လိုပါတယ်အဲ့တော့ကျန်းမာရေးဝန်ကြီးဌာနသတ်မှတ်ထားတာတော့ facility quarantine 21ရက်အပါ home quarantine လို့ခေါ်တဲ့တပည့်တို့အိမ်မှာနေတာဆရာတို့ကြတော့ကျောင်းနေမှာပဲနေတာပေါ့နော်သက်ဆိုင်ရာကျောင်းနေမှာပဲတီးတန့်တယောက်တည်းခွဲခြားပြီးနေထိုင်တဲ့ဟာစုစုပေါင်း9ရက်သတ်မှတ်ထားပါတယ်21ရက်9ရက်စုစုပေါင်း28ရက်တီးတန့်တော့နေဖို့လိုပါလိမ့်မယ်ဒီလိုတီးတန့်နေစဉ်ကာလမှာလည်းဆရာတို့အနေနဲ့တပည့်တို့အခု quarantine ပြီးဆုံးကြောင်းလက်မှတ်တွေကိုကတ်လူပူဇော်လိုက်တဲ့နောက်ပိုင်းမှာတပည့်တော်ကအစီကံချက်တွေ21ရက်ပြည့်ပြီးလို့ရှိရင်နောက်ထပ် home quarantine 9ရက်ဆက်ပြီးတော့နေရပါမယ်ဆိုတဲ့စီကံချက်လေးတွေကျန်းမာရေးနဲ့အားကစားဝန်ကြီးဌာနထုတ်ဝေထားတဲ့စီကံချက်လေးတွေကိုဆရာတော်တို့လက်ထဲကိုအကုန်လုံးကတ်လူပူဇော်သွားမှာဖြစ်ပါတယ်အဲ့ဒီစီကံချက်တွေကပါတဲ့စီကံတွေအတိုင်းနောက်ထပ်9ရက်တိတိကတော့တက်သွေးမတိမ်လိုက်နာပြီးတော့နေထိုင်ဖို့ရလိုအပ်တယ်ဆိုတဲ့အကြောင်းတပည့်တော်ရှောက်ထားလိုပါတယ်အဲ့ဒါအပြင်ပထမကနဦးတပည့်တော်ရှောက်ထားခဲ့တဲ့ new social norms နဲ့အသားကျရမယ်ဆိုတဲ့တကယ်တပည့်တော်လူမှုစံနှုန်းအသစ်ပေါ့နော်အသားကျရမယ်ဆိုတော့အပြင်ထွက်ရင်လူတူထွက်ရင် mask တပ်ဖို့ဒီနှာခေါင်းစည်း
mask ကလည်းစနစ်တကျတက်ဖို့လိုပါတယ်စနစ်တကျတက်ဖို့ဆိုတဲ့အခါမှာတကယ်တော့ဒီနေရာကနေတစ်ခါလေးရှောက်ထားချင်တာက mask မတက်ခင်မှာလက်အရင်ဆေးရပါလိမ့်မယ်လက်ရင်ဆေးပြီး mask ကိုနေရာတကျတက်ပါတက်ပြီးသွားလို့ရှိရင်ဒီ mask ရဲ့အပြင်ဘက်ကိုတကယ်တော့လက်နဲ့လုံးလုံးကိုကင်လို့မဖြစ်ပါဘူးတက်နိုင်တဲ့မျှလက်နဲ့မျက်နှာကို mask ရဲ့မျက်နှာပြင်ကိုလုံးဝမထိဘဲနဲ့နေထိုင်ပေးဖို့လိုပါတယ်အဲ့ဒီနောက်မှာ mask ကိုတက်ဖို့မလိုတော့ဘူးချွတ်တော်မယ်ဆိုလို့ရှိရင်လက်နှစ်ဖက်နဲ့ဒီနေရွက်ဘေးကနေပြီးတော့ဒီရှေ့မျက်နှာစာကိုလုံးဝမထိဘဲနဲ့နေရွက်ဘေးကနေပြီးတော့ညှော်ကြိုးကနေတစ်စင် mask ကိုစနစ်တကျချွတ်ပြီးတော့ခါကြတော့အမိုက်ပုံးနဲ့ကိုစွန့်ပစ်ပါပြီးရင်အဲ့လက်ကိုချက်ချင်းလက်ဆေးပါဒီလိုဟာမျိုးက new social norms ဖြစ်ပါတယ်ဒါလေးတွေကိုဆက်လက်ပြီးတော့ကျင့်သုံးလိုက်နာသွားဖို့လိုပါတယ်နောက်တစ်ခုကလက်ဆေးဖို့ပါတကယ်လို့စနစ်တကျလက်ဆေးဖို့လိုပါတယ်အရာဝတ္ထုဘာအရာဝတ္ထုကင်ပြီးရုပ်ဆွာဆုံးတကယ်လို့personal phone ပေါ့နော်ကိုယ်တိုင်သုံးတဲ့ဖုန်းတွေ tablet တွေဒါမျိုးတွေကင်ပြီးတဲ့နောက်ပိုင်းမှာတောင်ပါပဲစနစ်တကျစက္ကန့်20တိတိလက်ကိုစက်ပြာနဲ့ရှင်နဲ့အဆင့်9ဆင့်ပါအောင်လက်ဆေးပေးဖို့လိုပါတယ်နောက်တစ်ခုကတော့ social distancing လို့ခေါ်တဲ့ဟာပါတယောက်နဲ့တယောက်နဲ့အနည်းဆုံး6ပေလောက်ခွာပြီးတော့နေထိုင်ရပါလိမ့်မယ်ဒီလိုဒီဟာကတော့ပညာရှင်တွေသတ်မှတ်ချက်ပေါ်မှာမူတည်ပြီးတော့ဒီလိုခံမှန်းတာကတော့အနည်းဆုံး6လကနေတစ်နှစ်လောက်အထိကိုဒီ new social norms တွေနဲ့အသားကျအောင်နေထိုင်မှုလိုပါတယ်ဆိုတဲ့ဟာကိုဆရာတော်တို့ကိုရှောက်ထားရင်းနဲ့နှီးကုန်းချုပ်ပါတယ်သာဓုသာဓုသာဓုအခမ်းအနားစီစဉ်နံပါတ်4ဤတော်ပြန်တန်ဃာတော်ရှင်သူများအားလူဝဝတ္ထုများဆက်ကပ်လှူဒါန်းမဲ့အခမ်းအနားဖြစ်ပါတယ်ဒီလူကျောင်းတော်ကြီးဦးအောင်နိုင်ဆွေဒီလူဆရာတော်ဘုရားကြီးရဲ့မန်နေဂျာဦးစိုးဝင်းဒီလူဦးကျော်ရှိအချိုလေးတို့တန်ဃာတော်ရှင်သူများအားလူဝဖြစ်စည်းများဆက်ကပ်လှူဒါန်းဖို့ရန်ဖိတ်မှတ်ပါတယ်ဘာကြီးကောညွှန်ကြားတဲ့အတိုင်းဒါကြီးတို့စနစ်တကျစက္ကပ်ပေးပါခဏစက္ကန့်လူရန်တာကတော့လူရှင်တူကဒေါ်လာ100စီလူရှင်တူဆိုတာအောင်ပြီးဆုံးရတော့ဆွေးနွေးဆွေးနွေးရဲ့နောက်ပဲမိုင်းနေတယ်အဲ့ဒီမှာတော့ဘယ်လိုဝင်တာလဲသူအောင်ပြီးဆုံးသူ့အောင်ပြည့်စုံမိသားစုမှဒေါ်လာ100စီပါရှင်သူမြတ်တို့ဗျာနောက်တခါဝိသကဖောင်ဒေးရှင်းနဲ့သုဇာတာဖောင်ဒေးရှင်းမိသားစုများကတပါးလင်ဒေါ်လာ100စီပါဗျာနောက်တခါတိတကူဥစိုးပိုင်ဒေါခင်မြတ်ဆွေသမီးစိုးပိုင်ကိုစီဒီပိုင်နဲ့တို့ကတပါးလင်ဒေါ်လာ50စီပါဗျာနောက်တခါဘိုးချုပ်လှမြင့်ဆွေကရည်စု၍ဒေါ်ဆန်းဆန်းမြင့်မိသားစုကတပါးလင်3သိန်းကျပ်တီလှူဒါန်းပါပြီဒီလိုဆိုရင်လက်ဆွဲထားရည်ရဲ့ကိုဖြစ်ပါသူကဘာသာနဲ့တဲ့ပြည်တော်စုကြက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကတပါးလင်3သိန်းကျပ်
အပြင်226သိန်းတိတိလှူဒါန်းပါတယ်ရှင်သူမြတ်ဗျာစုစုပေါင်းခဏတန်ကတော့ရှင်သူမြတ်များအတွက်အမေရိကန်ဒေါ်လာတစ်ပါးလျင်250မြန်မာကျပ်ငွေ2သိန်းခုရှင်ဘုရားတို့ဆက်ကတ်တဲ့ထဲမှာလှူဒါန်းဆက်ကတ်နိုင်ကြပါတယ်ဗျာခန္ဓာစိတ်စဉ်နံပါတ်5အရာကျောင်းသားရဟန်းတော်များရဲ့ကိုယ်စားအိန္ဒိယနိုင်ငံလုံးဆိုင်ရာပညာသင်မြန်မာရဟန်းတော်များတာယာစုပြည်အဖွဲ့ဥဆောင်နာယကဆရာတော်ဒေါက်တာအရှင်ဝိသုဒ္ဓကကျေးဇူးတင်စကားလျှောက်ထားပြောကြရန်ဖြစ်ပါသည်ဗျာဆရာတော်ဘုရားကြီးရောအားလုံးကြောက်လာကြကုန်တော့တန်ဃာတော်အရှင်မြတ်များအားလုံးမင်္ဂလာပါဗျာနမစတေပါဗျာတပည့်တော်ကတော့ဒေါက်တာအရှင်ဝိသုဒ္ဓဝင်းတို့မြန်မာကျောင်းတိုက်ဗုဒ္ဓဂါယာအိန္ဒိယနိုင်ငံဖြစ်ပါပြီဗျာနောက်အိန္ဒိယနိုင်ငံလုံးဆိုင်ရာမြန်မာကျောင်းသားရဟန်းတော်များတာယာဖွံ့ဖြိုးရေးအဖွဲ့ကြီးဥဆောင်နာယကဆရာတော်တစ်ပါးလည်းဖြစ်ပါပြီဗျာတပည့်တော်တို့22ရက်4လ2020အိန္ဒိယနိုင်ငံမှာသံဃာတော်များဆရာလေးများဒကာဓမ္မများစုပေါင်းတပည့်တော်တို့280ကျော်သောပုဂ္ဂိုလ်များ၏ကိုယ်စားဘုရားတော်အနေဖြင့်ဝမ်းမြောက်ကြောင်းကျေးဇူးတင်ကြောင်းပြောခွင့်ရသည့်အတွက်ကြောင့်များစွာမှဝမ်းသာပီတိဖြစ်ရပါကြောင်းကျေးဇူးတော်ရှင်သီရိဂုဆရာတော်ဘုရားကြီးနှင့်တကွာကြောက်လာကြကုန်သောသံဃာတော်အရှင်လူမြတ်တို့ဟာလျှောက်ထားပါလိမ့်ဗျာကျေးဇူးတော်ရှင်ပြည့်ပြည့်ပြပကမ္ဘာဗုဒ္ဓသာနာပြုဖြစ်တော်မူသောသီရိဂုဆရာတော်ဘုရားကြီးနှင့်တပည့်သံဃာတော်အရှင်လူမြတ်တို့ဗျာအိန္ဒိယနိုင်ငံမှာမြန်မာနိုင်ငံမှာဌာနဆိုင်ရာအကြီးအကဲများနဲ့ဝန်ထမ်းများစွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးထောက်ပံ့လှူဒါန်းခဲ့ကြသောဒကာဓမ္မများအားလုံးသောပုဂ္ဂိုလ်များကိုဘုရားတပည့်တော်မှအိန္ဒိယနိုင်ငံရှိတက္ကသိုလ်များတွင်အမိနိုင်ငံဘွားပညာတော်သင်သံဃာတော်များဆရာလေးများအိန္ဒိယနိုင်ငံသို့အကြောင်းမျိုးကြောင့်ရောက်ရှိနေသည့်မြန်မာနိုင်ငံသားများဘုရားတပည့်တော်အနေဖြင့်အားလုံးသောပုဂ္ဂိုလ်များတို့၏ကိုယ်စား22ရက်4လ2020မှသည်တပည့်တော်တို့73ရက်5လ2020 21ရက်ကွာလတင်နေထိုင်ခွင့်စားသောက်ခွင့်ဘာတစ်ခုမှလိုလေးမရှိအောင်ဆောင်ရွက်ပြုလုပ်ပြီးခဲ့ပါသောကြောင့်အထူးပင်ဝမ်းမြောက်ကြောင်းအထူးပင်ကျေးဇူးတင်ပါကြောင်းထပ်မံ၍ကျေးဇူးတော်ရှင်သီရိဂုဆရာတော်ဘုရားကြီးနဲ့ကြောက်လာကြကုန်သောသံဃာတော်အရှင်မြတ်များကိုလျှောက်ကြပါလိမ့်ဗျာတပည့်တော်တို့တပည့်နောင်တော်ညီတော်များအားလုံးသိရှိတဲ့အတိုင်းပဲဗျာတပည့်တော်ကိုရိုနာဗိုင်းရပ်ကိုဗစ်-19 ကပ်ရောဂါတို့မို့တပည့်တော်တို့ကမ္ဘာတော်ဟောပါရမစ်ယောဂကြီးအိန္ဒိယမှာကြာရောက်ကမ္ဘာမှာကြာရောက်နေသည့်အတွက်ကြောင့်တပည့်တော်တို့တွေကအိန္ဒိယမှာ
နေပြီးတော့မြန်မာနိုင်ငံလာဖို့အတွက်အမတန်ခက်ခဲမှုတွေနဲ့တပည့်တော်တို့ကြုံခဲ့ရတယ်ဆိုတာလည်းပဲဆရာတော်တန်ကတော့အရှင်များများသိရှိတဲ့အတိုင်းပဲဖြစ်ပါလေဗျာဒါပြီးတော့တို့ကိုကြီးပြန်မှုစီစဉ်တော်လည်းပဲလုံးဝမဖြစ်နိုင်ပါဗျာဘာလို့လဲဆိုတော့တပည့်တော်တို့အိန္ဒိယနိုင်ငံမှာလည်းပဲ24ရက်3လ2020နေ့မှာတနိုင်ငံလုံးတပည့်တော်တို့လော့ဒေါင်းချထားပြီးအတွက်ကြောင့်သွားရေးလာရေးတပည့်တော်တို့စားရေးအားလုံးခက်ခဲမှုဟာဆရာတော်များသိရှိပြရဖြစ်ပါလေဗျာဒါကြောင့်မို့တပည့်တော်တို့အတွက်သတင်းကောင်းတစ်ခုခုနှစ်ယူကြားကြရသည်သိကြရသည်မှာကတော့ကျေးဇူးတော်တွေတည်လို့ဆရာတော်ဘုရားကြီးအစီအစဉ်ဖြစ်အိန္ဒိယနိုင်ငံရောက်မြန်မာနိုင်ငံသားများရဟန်းတော်များမြန်မာနိုင်ငံသူနိုင်ငံသားများပြန်ခေါ်မိမှုသိရှိရသည့်အတွက်တပည့်တော်တို့အမတန်မှဝမ်းသာပြီးဖြစ်ခဲ့ရပါကြောင်းဆရာတော်များလည်းအားလုံးသိရှိရခံစားရမှာလည်းဖြစ်ပါလေဗျာတပည့်တော်တို့ဒီဟာတွေကလည်းပဲကျေးဇူးတော်တွေတည်လို့ဆရာတော်ဘုရားကြီးသာနာပေါ်ထားတဲ့စိတ်ဓာတ်နိုင်ငံပေါ်ထားတဲ့စိတ်ဓာတ်တိုင်းပြည်သားပေါ်မှာထားတဲ့ပရိဒတ်စိတ်ဓာတ်များကြောင့်တပည့်တော်တို့ယနေ့အချိန်ကာမှာ21ရက်ဆရာတော်ဘုရားကြီးမေတ္တာရိပ်ကိုခိုလုံပြီးတော့တပည့်တော်တို့ချမ်းသာစွာသတင်းသုံးနေထိုင်ခဲ့ရလည်းပဲဆရာတော်တို့အတွေ့ခံစားမှုအသိပဲဖြစ်ပါလေဗျာဒါကြောင့်မို့တပည့်တော်တို့ဘုရားမြတ်စွာဘုရားသာသနာတော်နဲ့တပည့်တော်တို့မှန်ပြီးတော့တပည့်တော်တို့ကြည့်မယ်ဆိုရင်လည်းပဲတပည့်တော်တို့ဒီဟာတွေကပရိဒတ်စိတ်ဓာတ်တရားဖះလောင်းရဲ့စိတ်ဓာတ်တွေပါဗျာဒါကြောင့်မို့ကျေးဇူးတော်ဒီလိုဆရာတော်ဘုရားကြီးကလည်းပဲတပည့်တော်တို့သူ့မိတာရှင်ရသိဖះလောင်းရဲ့စိတ်ဓာတ်ကဲ့သို့ဒါပြီးသူ့မိတာရှင်ရသိဖះလောင်းဟာလည်းပဲဆရာတော်ဘုရားများသိရှိရဖြစ်ပါတယ်ဒီမိကမြတ်စွာဘုရားခြေတော်ရင်းမှာသူကိုယ်တိုင်နိဗ္ဗာန်သို့ရရှိနိုင်ခဲ့တဲ့အခွင့်အရေးရှိခဲ့တော်လည်းပဲမယူခဲ့ပါဗျာဒါကြောင့်မို့အများအတွက်သာသနာအတွက်ဗုဒ္ဓသာသနာလူတွေအတွက်ဗုဒ္ဓဘာသာကိုကိုးကွယ်တဲ့လူတွေအတွက်ဒါပြီးတော့တို့တရားကြီးချမ်းသာကြီးစစ်မှန်တဲ့တရားကြီးဟောကြားနိုင်မှုရလေးသိချင်းတဲ့ကဘာသိန်းဖြစ်ကျင့်ပြီးတော့ဒီနေ့ဆရာတော်များသိရှိပြီးမဟာတကယ်တရားနဲ့သုံးခုနှစ်ကဆုံလာပြည့်ဒီစီ988မှာဗုဒ္ဓဘုရားဖြစ်သူရောက်ရှိခဲ့တာဖြစ်ပါဗျာဒါလည်းပဲတပည့်တော်တို့ပရိဒတ်စိတ်ဓာတ်သူတော်ဘောအနစ်နာခံပြီးတဲ့စိတ်ဓာတ်တွေဘုရားလောင်းရဲ့စိတ်ဓာတ်တွေကြောင့်တပည့်တော်တို့ဘုရားမြတ်စွာဘုရားရှင်သာနာတော်နဲ့တွေ့ကြုံပြီးအဆုံးအမတွေခံခဲ့ရပါတယ်ဗျာဒါကြောင့်မို့ကျေးဇူးတော်ရှင်ကမ္ဘာသာနာပြုသီကူဆရာတော်ဘုရားကြီးအားလည်းပဲတပည့်တော်တို့ဘုရားလောင်းစိတ်ဓာတ်ကဲ့သို့သူ့မိတာရှင်သိစိတ်ဓာတ်ကဲ့သို့သာနာအတွက်တိုင်းပြည်အတွက်လူထုအတွက်လှုပ်သွားတာလှုပ်ဆောင်ရွက်ခဲ့တာလည်းပဲဆရာတော်များအားလုံးသိရှိပြဖြစ်ပါတယ်ဗျာဒါပဲနံပါတ်2အနေအချင်းတော့ဆရာတော်တန်တော်ရှင်ပြန်ရတဲ့သိရှိပြဖြစ်ပါတယ်တပည့်တော်တို့လွန်ခဲ့တဲ့နှစ်ကတိတိလင်္ကာသာနာလေးလာရေးခရီးနေရတဲ့တိတိလင်္ကာသွားတဲ့အခါမှာဒုဒ္ဓဂါမဏီအကြောင်းကြီးရဲ့အကြောင်းတပည့်တော်တို့ဖတ်ရှုလေးလာခွင့်ရရပါတယ်ဗျာဒါကြောင့်မို့တိတိလင်္ကာပရိယောရောက်နေတဲ့အချိန်မှာလည်းပဲဒုဒ္ဓဂါမဏီမင်းကြီးရဲ့သာသနာတော်မှာထားတဲ့စိတ်ဓာတ်တိုင်းပြည်ပေါ်မှာထားတဲ့စိတ်ဓာတ်နိုင်ငံပေါ်မှာထားတဲ့စိတ်ဓာတ်ဟာလည်းပဲတပည့်တော်တို့အမတန်မှအတူယူစရာပါပဲဗျာဒုဒ္ဓဂါမဏီမင်းကြီးဟာသာသနာအတွက်တိတိလင်္ကာဗုဒ္ဓသာသနာပြန်လဲထွန်းကားဖို့ရအတွက်ဖြစ်ပေါ်နေတဲ့အကြက်သေးတွေရင်ဆိုင်မှုတွေကိုငါအသက်ပရာဏမထားပဲသာသနာအတွက်တိုင်းပြည်အတွက်လူမျိုးအတွက်ပြုတ်တတ်မယ်ဆိုပြီးတော့တပည့်တော်တို့အဲ့စိတ်ဓာတ်နေနဲ့ဒုဒ္ဓဂါမဏီမင်းကြီးဟာတိတိလင်္ကာဇနိဗုဒ္ဓသာနာပြန်လဲထွန်းကားရေးမှာစွမ်းဆောင်နိုင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ခဲ့ပါတယ်ဗျာထို့အတူပဲတပည့်တော်တို့နိုင်ငံမှာဆိုရင်လည်းပဲကျေးဇူးတော်ရှင်သီလကုဆရာတော်ဘုရားကြီးဟာသူများမလုံနိုင်တဲ့လုပ်ငန်းတွေတပည့်တော်တို့သာနာပြုလုပ်ငန်းတွေခြေပေးဝေရေးဆေးရုံတွေကမ္ဘာတော်ဝမ်းနိုင်ငံတော်ဝမ်းစွမ်းဆောင်နိုင်သမျှစွမ်းဆောင်ကြရောဘုရားလောင်းရဲ့စိတ်ဓာတ်ကဲ့သို့ဒုဒ္ဓဂါမဏီမင်းကြီးရဲ့စိတ်ဓာတ်ကဲ့သို့သာနာအတွက်တိုင်းပြည်တဲ့ကိုကျုံးမဖက်ပဲနဲ့အနစ်နာခံပြီးတော့တပည့်တော်တို့ယနေ့ဆရာတော်ဘုရားကြီးသက်တော်80ကျော်တော်လည်းပဲပင်မခံအားလုံးဆရာတော်ဘုရားကြီးရဲ့အသက်ကိုပရဏာနာမထားပဲတိုင်းပြည်အတွက်လူမျိုးတွေဆုံးလွတ်ပြီးတော့ဆောင်ရွက်ခဲ့ရလည်းပဲယနေ့ဆရာတော်ဘုရားများသိရှိရဖြစ်ပါတယ်ဗျာဒါကြောင့်မို့နံပါတ်3နေရာချင်းဆရာတော်ဘုရားကြီးရေးသားတော်မူခဲ့တဲ့ပို့ချတော်မူခဲ့သောတပည့်တော်အကယ်ဒမစ်သတိပဋ္ဌာန်မဟာသတိပဋ္ဌာန်သုတ်ကိုတပည့်တော်လေးလာကြည့်ပါလေဗျာဖတ်ရှိပါလေအဲ့ဒီမှာတပည့်တော်တို့စာကျင်းက425မှာတပည့်တော်ဖတ်ရှိပါလေ425မှာတွေ့ရတဲ့ဟာလေးကတပည့်တော်မဟာသတိပဋ္ဌာန်သုတ်ကိုဖတ်ပြီးတော့လေးလာပြီးကြည့်ရခါကျတော့တပည့်တော်တို့တောင်ပီလာဆရာတော်ဘုရားကြီးရဲ့ဆုတောင်းလင်္ကာလေးဆုတောင်းပုံလေးကိုတပည့်တော်တို့ပါဠိတော်မှာတွေ့ရပါတယ်ဘုရားဆရာတော်ဘုရားများတော့သိရှိပြရတယ်ဖြစ်မှာပါအဲ့ဒါဘာလဲဆိုတော့ပရိသမေရှင်
没事啊，都是半夜就过，俺草原那边不过呢，当比拉西亚罗皮亚伊叫里瓦叫当比拉西亚罗皮亚伊苏当给吧的皮亚，咱们这边有那省里印第安人啊，你比较，就有那西亚罗皮亚伊，没大人嘛，晓得看家了西亚罗皮亚伊，偶尔的比给的皮亚，西亚罗路地西边去吧，哎，偶尔那个爬来走了，俺这边路俺路伢路俺，说不是没几个，晓得呀，俺俺伢就草原那样瓜的，俺每个吧的，就是刚上边的路俺。这些啊，每个吧的，苦了瓜的，伢就伢比苦了商业开发的，到了里头商业开发的，下了呀，王大强这边有那3年内来的偶尔嘛，下了边呢，第4笔呀，哪家比呀去吧的呀，大家们下了边呀那边，这边有教里话叫当批啦，下到给都，当那的单级的，这边有路牛的阿公阿太呀，下了一去吧的呀，那这个这边有。巴黎罗马嘞，贝库纳、巴黎巴纳、维亚沃桑克里亚，这边有夏罗皮亚伊哈嘞呗，巴黎有嘞，说到巴黎巴阿通里的布谷里古，这边有巴纳啊对，阿通里的布谷里，巴黎巴阿通里的布谷里呗，当个维亚苏沃萨尼阿吉就路上人在尼亚西苏比罗，叫里话叫当比拉夏罗皮亚伊苏当的嘛，巴给巴的呀，土地呗就说的。ကမ္ဘာသာနာပြုပြည်သူဆရာတော်ဘုရားကြီးကလည်းတောင်းပီလာဆရာတော်ဘုရားကြီးကဲ့သို့ဘဝတန်တဲ့ဆက်ဆက်ကဆူတောင်းကြည့်ပြီးဒီနေ့သာနာကျိုးတိုင်းပြည်ကျိုးလူလူကျိုးဆောင်ရွက်ခဲ့တာကတော့တပည့်တော်တို့အာမခံပါဗျာဒါကြောင့်မို့တပည့်တော်တို့နောက်တစ်ခုသာသနာတက္ကနန္တရာရာစုနာတဟာယောအတ္တဆရာတော်ဒီတပည့်တော်တို့တောင်းပီလာဆရာတော်ဘုရားကြီးရဲ့ဆူတောင်းမှာတပည့်တော်တို့အမေမြတ်ဗုဒ္ဓရဲ့သာသနာတော်ကိုတပည့်တော်တို့ကျင့်ကြံလေးစားထောက်ပံ့နိုင်တဲ့တိုင်းပြည်မှာအုပ်ချုပ်နေတဲ့မင်းကြီးနဲ့တွဲပြီးတော့ဗုဒ္ဓသာသနာကိုပြုလို့ရပါလို့ဤလို့တောင်းပီလာဆရာတော်ဘုရားကြီးရဲ့ဆုတောင်းလင်္ကာမှာပဲပါဠိတော်ဖတ်ရပါတယ်ဗျာဆရာတော်ဘုရားကြီးပို့ချသွားတော်မူတဲ့မဟာသီရိဘာနာသုတ်စာမျက်နှာ25မှာဒီလိုဖတ်ရပါတယ်ဗျာဒါကြောင့်မို့တိတော်တဲ့တိရကုဆရာတော်ဘုရားကြီးဟာတပည့်တော်တို့နိုင်ငံမှာရှိတဲ့အစိုးရတွေနဲ့တွဲပြီးတော့ဒါနကျိုးတိုင်းပြည်ကျိုးလူလူကျိုးတောင်းပီလာဆရာတော်ကြီးကဲ့သို့တပည့်တော်တို့ဆောင်ရွက်ခဲ့တယ်ဆောင်ရွက်လိမ့်မယ်ဆိုတာလည်းပဲတပည့်တော်တို့အထူးတွေပြောကြရမလို့ပါဗျာနောက်ပြီးဒုတိယနေရာချင်းနဲ့သာသနာနိကနန္ဒာနာဝါဒင်ရုံတမထောအတ္တဒီပါဠိယတပည့်တော်တို့အဓိပ္ပာယ် definition ဖွင့်ဆိုချက်မှာဆိုရင်တော့ဗုဒ္ဓသာသနာကိုကြာရောက်အလတ္တဖြစ်တဲ့ဗုဒ္ဓသာသနာကိုဆရာတော်ဘုရားကြီးအနေအားဖြင့်ဆရာတော်ဘုရားကြီးနေရာချင်းတောင်းပီလာဆရာတော်ကဲ့သို့တပည့်တော်တို့နှိမ်နှင်းနိုင်တဲ့တနည်းအားဖြင့်ကာကွယ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤဆိုတာတပည့်တော်တို့ကျေးဇူးတော်တဲ့ကမ္ဘာသာနာပြုတိရကုဆရာတော်ဘုရားကြီးရဲ့လုံရစိတ်ဓာတ်ဆန္ဒနိုင်ငံပေါ်ထားတဲ့သာနာစိတ်ဓာတ်နဲ့လူမျိုးပေါ်ထားတဲ့စိတ်ဓာတ်ဟာတပည့်တော်တို့ဒုတိယတောင်ကျော်လေးဝါကျော်တောင်းပီလာဆရာတော်ကြီးကဲသို့တော့တပည့်တော်တို့ဖြစ်နေပါပြီဘုရားရှိခဲ့ပါလိမ့်ဗျာတပည့်တော်တို့နောက်ဆုံးနေရာချင်းတော့တပည့်တော်တို့အခုချမ်းသာသာနဲ့တပည့်တော်တို့လာရောက်ပြီးတော့သတင်းသုံးခွင့်ရတာကျေးဇူးတော်ရဲ့တိရကုဆရာတော်ဘုရားကြီးရဲ့မေတ္တာရုပ်ခိုလုံပြီးတော့21ရက်တပည့်တော်တို့နားခုခွင့်ရလဲတပည့်တော်တို့အမတမကံကောင်းခဲ့ပါလေဗျာဒါကြောင့်မို့ကျေးဇူးတော်ရင်တိရကုဆရာတော်ဘုရားကြီးနဲ့အားလုံးတပည့်သံဃာတော်များအမိမြန်မာနိုင်ငံသူနိုင်ငံများဆရာတော်ကျမ်းကျမ်းမာချမ်းသာသာအသက်ရာကျော်ဆရာကြီးရဲ့ရှေးကြီးတပည့်တော်ကျမ်းကျမ်းမာနဲ့သာနာကျိုးတိုင်းပြည်ကျိုးလူလူကျိုးဆောင်ရွက်နိုင်ပါစေလို့တပည့်တော်ဆုတောင်းမေတ္တာပို့သရင်ဖြင့်တိရကုဒိဋ္ဌငါတို့ချစ်ရဤလောကဝေဘဝသမိုင်းမရိုင်းစီရာစိတ်မှမကြမာနမပါတို့စွမ်းရာဖြင့်တို့သာသနာတို့ပြည်ရွာကိုတာယာစီမှုလုံလပြုပါဒါတို့ပါဗျာဒါတို့အခမ်းအနားစီစဉ်နံပါတ်9ရတိရကုပြည်ပြည်ဆိုင်ရာဝိပဿနာအကယ်ဒမီအုပ်ချုပ်ရေးမှူးဆရာတော်ဒေါက်တာအရှင်သုံးတရကနှုတ်ဆက်ဝမ်းမြောက်စကားလျှောက်ထားရန်ဖြစ်ပါသည်ဖေဟာဆိုပါ၍ဒေါက်တာအရှင်သုံးတရအရှင်သူမြတ်ဖေဟာနှုတ်ဆက်ဝမ်းမြောက်စကားလျှောက်ထားပေးပါရန်ရိုသေစွာလျှောက်ထားအပ်ပါသည်ရှင်သူမြတ်ဖေဟာမင်္ဂလာညနေခင်းမှာသံဃာတော်ရှင်သူမြတ်တို့ဖေဟာ22ရက်4လ2020နေ့မှစတင်ခဲ့ပြီးယနေ့မေလ23ရက်နေ့ဟာဖြင့်ရှင်မြတ်များ quarantine ကာလ21ရက်ပြည့်မြောက်သောမင်္ဂလာအချိန်ခါကောင်းတစ်ခုပါဖေဟာဘုရားတော်တို့ရှင်မြတ်တို့ဘဝတစ်လျောက်မှာမကြုံခဲ့ဘူးသောယခုလို COVID-19 ကပ်ရောဂါဟာအလွန်ခါသည်မညှင်းမျိုးစရာကောင်းပြီးအန္တရာယ်ကြီးမားလာသောအတွေ့အကြုံကို
တွေးရှိခံစားခဲ့ရတာဖြစ်ခြင်းကြောင့်အသက်နဲ့တမျှအမြဲအမှတ်ရနေကြမှာဖြစ်ပါတယ်ဖေဟာထိုကဲ့သို့ခါးသီးစရာမနှိမ့်မြုပ်စရာအန္တရာယ်ကြီးမားလာတဲ့အချိန်အခါမျိုးမှာကျေးဇူးတော်ရှင်ပြည်သူဆရာတော်ဘုရားကြီးတည်ထောင်ဖန်ဆင်းထားသည့်ပြည်သူပြည်ပြည်ဆိုင်ရာဝိပဿနာအကယ်ဒမီမှာပြည်သူဆရာတော်ဘုရားကြီးမျက်မှောက်ခြေတော်ရင်းမှာ21ရက်မြတ်လာရောက်နေခိုင်ခွင့်ရခဲ့သည်မှာလည်းအရှင်ဘုရားများဘဝမှာဘယ်သောအခါမှမမေ့နိုင်လောက်အောင်စိတ်ချမ်းသာမှုတည်နူးမှုတွေနဲ့နေ့စဉ်ပြည့်ပြည့်စုံပျော်ရွှင်နေရတာကိုလည်းအမှတ်တရဖြစ်နေကြလိမ့်မယ်လို့ဘုရားတပည့်တော်ယုံကြည်ပါတယ်ဖေဟာနေ့စဉ်ဆန်းခွဲပွဲဘောစဉ်ချိုခြင်းတို့ဟာလည်းတနေ့တစ်မျိုးမယိုးရအောင်စီမံဖန်တီးလှုပ်ကျွေးမှုပြုကြတဲ့ဒီဒီကုသာသနာပြုအဖွဲ့ကျောင်းတကာမများတပည့်တရားဒဂမများအလူရှင်အားလုံးတို့ကလည်း21ရက်တာကာလမှာအလျင်ပဲလှုပ်ကျွေးပြုစုခဲ့ကြတာကိုလည်းအရှင်ဘုရားများမျက်မြင်တွေ့ကြုံကြရပြီဖြစ်ပါသည်ဖေဟာကျင့်တဲ့နှစ်သက်ကြလိမ့်မယ်လို့လည်းဘုရားတပည့်တော်ယုံကြည်ပါသည်ဖေဟာနေ့စဉ်နဲ့9နာရီမှစတင်ကကျေးဇူးရှင်ပြည်သူဆရာတော်ဘုရားကျေးဇူးတော်ရှင်မင်းကွန်းတိပိဋကဆရာတော်ဘုရားကြီးများရဲ့ဓမ္မအတန်တွေနဲ့နှွှမ်းခြုံထားပြီးဒီတကူဝိပဿနာအကယ်ဒမီကြီးမှာငြိမ်သက်စွာနဲ့ဝိဝေကဒုက္ခကို21ရက်တာကာလအားရပါရခံစားကနေခိုင်ခဲ့ရတာဟာလေအရှင်ဘုရားများရဲ့ဘဝသမိုင်းမှာဖြင့်မိမိရလောက်တဲ့မှတ်တမ်းကောင်းအဖြစ်စွတ်ထင်ကြံရကြနေလိမ့်မယ်လို့ဘုရားတပည့်တော်ယုံကြည်ပါသည်ဖေဟာဝိယဝိသဝဝကိုပျော်ရွှင်စွာဆောင်ရွက်ကြတဲ့ဆရာတော်ကြီးတပည့်သားတန်ဃာတော်တီတကူညီတော်နောင်တော်အားလုံးတို့နဲ့တပည့်တရားဒဂမတီတကူသာသနာပြုဖွဲ့အားလုံးတို့ဟာလည်းရှင်ဘုရားများယောဂါလည်းကင်းကျမ်းမာခြင်းနဲ့ပြည့်စုံပြီးပျော်ရွှင်စွာနဲ့မိမိတို့ဒေသအသီးသီးတို့ပြန်ကြတော်မူယခုလိုပုံရိပ်တွေကိုကြည့်ပြီး21ရက်တာဆောင်ရွက်ခဲ့ကြရတဲ့အမောတွေဟာလည်းပြေပြောက်ကကြည်နူးဝမ်းသာပီတိဖြစ်ကြရပါသည်ဖေဟာအရှင်ဘုရားများစရောက်ချင်းနေ့မှာကျေးဇူးရှင်ပြည်သူဆရာတော်ဘုရားကြီးကကျိုးစုံနှုတ်ဆက်ဩဝါဒမိန့်ကြားရာမှာပရိသဟိတမေစေယဟိတမေအစ္စတံဘရောနိညတဒုက္ခမေစေယမာမေဒုက္ခအစ္စတံဘရောအစရှိတဲ့ကျေးဇူးတော်ရှင်ဒီပင်ဆရာတော်ဘုရားကြီးရဲ့ဆုတောင်းဂါထာတွေရဲ့ပထမပါရဖြစ်တဲ့ပရိသဟိတမေစေယဆိုတဲ့အပိုက်ကိုကြည့်ပြီးတော့ဒီဆုတောင်းငါပြည့်ခဲ့တယ်သူတော်ဘာတွေရဲ့ယခုလိုသူတော်ဘာတွေအတွက်အကျိုးဆောင်ရတာလွတ်ခွင့်ရတာကျင့်တဲ့မြတ်သက်တယ်လို့မိန့်ကြားသွားတာရှင်များများအမှတ်ရနေကြအောင်ပါဗျာသူတော်ဘာအကျိုးစီးပွားကိုလိုလားတော်မူသူတော်ဘာအကျိုးစီးပွားကိုဆောင်ရွက်တော်မူသောကျေးဇူးတော်ရှင်ဒီတကူဆရာတော်ဘုရားကြီးမေတ္တာကရုဏာရိပ်အောင်မှာရှင်ဘုရားများ21ရက်တာဘဲသုံးရင်ရှင်ဘုရားများရဲ့စိတ်ဘဝင်မှာဒိဋ္ဌနုကတိအားလျော်စွာကျေးဇူးရှင်ဒီတကူဆရာတော်ဘုရားကြီးကဲ့သို့ပရိဟိတစိတ်တွေးတဖွာဖွာပေါ်ပေါက်ကအားကျဂုဏ်ယူစွာနဲ့အတုလိုက်ကကြင်ကြံကြိုးစားအားထုတ်လိုသောသာနာဓိပတိများအရှင်ဘုရားများရဲ့ဇောမနတိမှာကြည်လင်စွာနဲ့ဖြစ်ပေါ်နေကြလိမ့်မယ်လို့ဘုရားတပည့်တော်ယုံကြည်ညွှန်လင့်ပါသည်ဖေဟာဒီကုန်းချုပ်အားဖြင့်ကိုဗစ် -19 ဆိုတဲ့မနှိမ့်မြို့စရာကြောက်စရာအခြေအနေကာလဆိုးတစ်ခုကိုတွေးကြုံခံစားခဲ့ရတော့လေရှင်များများကံကောင်းထောက်မစွာနဲ့ကျေးဇူးရှင်ဒီကုဆရာတော်ဘုရားကြီးမေတ္တာကရုဏာရင်ခွင်မှာ21ရက်ကြာမှိတ်ဆက်နားကိုကြရပြီးရုပ်ပိုင်းဆိုင်ရာအပြင်ယောဂဝေဒနာတွေအပြင်ယောဂဝေဒနာအရဆိုတော့ကိုရိုနာဗိုင်းရပ်စ် negative ဆိုတဲ့ရလကောင်းတွေနဲ့အတူကျမ်းမာချမ်းသာမှုတွေခံစားရတယ်လို့စိတ်ပိုင်းဆိုင်ရာမှာလည်းပရိဟိတစိတ်တွေးခြင်းတန်ကညာတထစရိယာလောကထစရိယာအကျင့်များကိုထက်သန်စွာဆောင်ရွက်ကြလို့သောစိတ်ဓာတ်များဖြစ်ပွားကြပြီးမိမိတို့ရဲ့ဒေသမြို့ရွာတွေမှာကျေးဇူးတော်ရှင်သီလူဆရာတော်ဘုရားကြီးကဲ့သို့တိုင်းပြည်နဲ့လူမျိုးဘာသာသာသနာအကျိုးတွေကိုတည်ဖို့ဆောင်ရွက်နိုင်ကြပါစေကြောင်းဆုတောင်းဆန္ဒပြုရင်ညီကုန်းချောက်ပါသည်ဖျားဒီကူစမ်းလာပါမှာချမ်းမြသာယာရှိတော်မူကြပါစေဖျားသာဓုသာဓုသာခန္ဓာစီရင်နဘခွန်ရတီရီကူဒီပတိဆရာတော်ဘုရားကြီးဓမ္မဤတော်ရန်မြမယဟန်တော်များဟောရနာကြားမှာဖြစ်ပါတယ်ဗျာ
Toy Lidu Didi Sero Fiaji Sintumia Tia Trivia Owarakata Mainja Biro Mubaya Yudeswa Shelta Abadi Sintumia Fia Araja Paramanava Unija Lagama Popular Piedi Valido Varo Elumo Araja Paramalava Digani Eri Bali Bogo Do Tenching Yampat Edi Dimension Dapat Lagama Twinny Sagali Mama Kong Araja Paramalava Mantukti Paramandana Vittava Parama Nyati Nibbana Paramantuka Paraman Suresalo Leje Yapa Paraman Sura Nyatso Kauzo Lunkezo Lagama Nyatso Tia Liba The Chandi in the Chania, the Chandi the Narori Hora Chile. The way Digania do a tapio Arab Jam Yunija Kimba Yuni time Julia Palido Poco, Wiba, Young Lido Yut Arida Bomara Lava Ladaga do Tech Araja Parama Jama Musuri Laka Lunkeri Dagobe Negi Dandane Bali Bien Lido Arajan Paraman Lavan Bulubia Manamadi Aridan 20 Count Dine Alo the Very Don't Yiguri Laji Kong Yare Neva Sky Dai Jamayi Uzi Tanara Olimadi Pilaki Mona Certificate, no? Every certificate ma Yevu Kong Arajam Praman Lavan Certificate, any certificate would be the bill. What certificate? Araja Praman Lavan certificate go Digani Yaba. Araja Digani certification day certificate you read it. Any certificate do it. You know the Yadra Domba no? Say names are Kama Aumbiro. Then teacher. Those the Lutare. Academic Medibran Suresa Ujibu, Pacha, Padamon. Sini Miru Mira. Padamola? Pale Papa, Rajaguna, Rabio Dore. Oilea, Jaza Odea, Padara, Kuka Bido Pupjota. In a do you gire? Yet that don't buy me a galapalo. Come again on Bido, Banunia less. The deeper dango, Bido. The Dine, Kanagoye. Lochamu Manamia, Mani Jade, Dilovedo, Yogi. Jama Jen Soraha. The deep down in duty at Jama Jen Soraha. Yabuba. Do you need a lady certificate? No? The Digo Chekan, the deep Patango Chekan, Yalade. Arajam Brahman Lavan Sore certificate. There I go, Dangama Uziga Pibare. I love the set the Yemia Galapalo, the Arabania Jone, Lubuguri,
40 ကျော်မနေ့နေ့လူတွေဆိုတော့ညအထိရုပ်ဘိတ်ခံပြီးတော့ပြုစုလုပ်ကြည့်သွားတော့ကျုပ်စွာပြောဖို့ဘာလို့လဲဆိုတော့ဒီစာရိပကိပေးပွဲကြီးပြီးတဲ့ဒီကနေ့နော်ဒီလူရှင်တွေကဒီမျက်မှောက်မရှိကြဘူးအလုံးလူရှင်တွေဒီခန္ဓာကိုမိမိတို့အိမ်ကရောက်ရအရာကကြည်နေကြတယ်ဆိုရင်ဝမ်းသာကြည်နူးပြီးတော့ပီတိတွေနဲ့ရှင်မျိုးကျင့်တတ်ကြပါနတ္တိဘိက္ခွေနမတကေတန္တာရိအညာတိပုဗ္ဗောဟုတ်လားဘဝတန္တရာမှာဆွေမျိုးညာတိညီကိုမောင်နှမမတော်ဆက်ပူးတဲ့ပုဂ္ဂိုလ်သတ္တဝါရဲ့လို့ရှိဘာတော့အနမတက်ကပုအဲဒါကြောင့်မင်းတို့တွေဟာတို့တွေနဲ့ညီကိုတွေမိကြလူကြတဲ့ခရစ်လိုက်ကုမ္ပဏီလုပ်ငန်းဖြင့်အသက်မွေးတဲ့ကျော်မိုးနိုင်ဒီလိုဖွဲ့ရပြင်းမှုသမင်းဆိုင်လုပ်ငန်းနဲ့အသက်မွေးတဲ့တကားအောင်ပြည့်စုံနော်လူများရဲ့တပည့်ရင်တကားရင်ဝလှူသွားနဲ့တော့ပေါ့နောက်အောင်လံမျိုးကတကားစီမီပိုင်ရဲ့အမှုဆောင်လူကြီးတယောက်လည်းဖြစ်သာသနာတော်ကိုအလွန်ကြီးလို့မြတ်လို့တဲ့တကားကိုစိုးပိုင်တို့မိသားစုတော့မြတ်မေတ္တာမွန်ကုမ္ပဏီဆိုတဲ့လုပ်ငန်းနဲ့အသက်မွေးတဲ့တို့ကျောင်းတကာကြီးတို့တာဝင်းမြင့်တဲ့မိသားစုနော်လူကြတန်းကြဒီထဲမှာမန္တလေးကအသီးကူကျောင်းမှကျောင်းတကာကြီးကျောင်းတကာကြီးဆိုတော့ကျောင်းတကာကြီးမတယောက်ပဲလာတယ်အောက်တိုင်းထွေကျောင်းမနော်ဒေါ်ဆန်းဆန်းတဲ့အမှုရှိတဲ့ကျောင်းမဟိုမူလလူချင်းကလှူတတ်တဲ့လူထဲမှာထပ်ပိုးပြီးတော့ဘုံမဲ့သေးစာမျိုးစုံနဲ့ဥဒမင်းတို့ဒါပေါသမင်းအောင်စွမ်းတို့ဒါပေါဆွမ်းတို့ဟုတ်လားစသည်ပစ္စည်းလေးပါလူရတဲ့လှူချင်းတွေအားလုံးအထူးပဲဒီလူဘုန်းကြီးနဲ့တကွဒီသံဃာတော်ပါ200ကျော်တို့ကလိုက်ကျေးဇူးတင်ပြီးတော့မေတ္တာပို့နေကြောင်းကိုရှေးဥစွာတို့အလေးနဲ့ပြောပြီးတော့ပြောမှာဘာလဲလို့ဆိုစကိုင်းတိုင်းကျမ်းမာရေးဦးစီးအဖွဲ့ချက်မှစနစ်တကျကျမ်းမာရေးစစ်ဆေးပြီးတော့ဟုတ်လား all are negative နော် negative ဆိုတဲ့စလုံးဟာအလုံးအရောက်ကြံပါလို့အဓိပ္ပာယ်ရတယ်မဟုတ်လားအေးအရောက်ကြံဆိုတဲ့စလုံးက negative တက်ပို့လာအလုံးကျမ်းမာခြင်းလက်ကြီးကိုရပ်သွားပြီဆိုတဲ့စာရိပိကပေးတဲ့အထိဒီဆိုင်သွားတာကစကိုင်းတိုင်းကျမ်းမာရေးဦးစီးဌာနမြန်မာတပ်မတော်ကစိတ်ဓာတ်နောက်လူမျိုးရေးအတွက်ဆောင်းလျှောက်ကြတဲ့တပ်မတော်သားများနဲ့ရဲသားများပြည်သူရဲတပ်ဖွဲ့အဲ့တော့တို့စားတဲ့တွေကပြောခဲ့တဲ့အတိုင်းပဲလေးချောင်းတော့နော်ဒီတကူရဲ့ရည်ပြူကြတဲ့ပြည်သူတွေရဲ့နော်တပ်မတော်ရဲ့အစိုးရရဲ့နော်အလုံးလေးကြတော့ပေါင်းစုပြုကြတဲ့ဒီကောင်းမှုပွဲကြီးဒီကနေ့ပြီးသွားတယ်ဒါပေမဲ့ဒုတိယပွဲကို16ရက်နေ့မှာတို့ဆက်သွဲအောင်တတိယပွဲကို26ရက်နေ့မှာဆက်ပြီးတော့တွဲအောင်ဒါကတော့ဒီပဲအဲကြောင့်ဒီသာသနာပြုလုပ်ငန်းကြီးကိုဝိုင်းကူကြတဲ့ဒကာဓမ္မအားလုံးလိုက်လဲကျေးဇူးတင်တယ်စကိုင်းတိုင်းကျမ်းမာရေးဦးစီးအဖွဲ့ကိုအထူးပဲကျေးဇူးတင်တယ်မြတ်တပ်မတော်နဲ့ပြည်သူ့ရဲတပ်ဖွဲ့အားလုံးကိုလိုက်လဲကျေးဇူးတင်တယ်ဝ
Wanga Nigo Miapija, the beauty, Dola Biro, Chimba de Lua Yusa, and really Alan or Chilipi. You are sad, had a Sagalon Bianca, Araujan Perman Lava. Alo Yalaga Sarivigate, no, Lemma Araujan Perman Lavan Sore, Lemma, Chichong, beginning at Dua Dilu. Ari Lemma goes a double later, Babu Kanya and Babu Yeta. Tajama Uziga Yibu Arab me, Minu Yeta, Malema Arajan, Brahman, Lavan Sore, Lemma Digani Yari. Yeri Lemmas, Seka Buene, the Nansen boy, the Libra, the Nansen boy. Araja Baraban Laban Sore, this Sarivge Yabu. Yet don't but the Nantica. Everything Angala doing. No doubt Dandra, Leota, the Mapare. Swan, say, ye, me, no? That you use the Luju Topane, Lu Gwekali, Ha Gwekali, Mani Desia, Amuyali, Chuy Jacqueline, Shige, Era Bapiam, Kinaswa, Kundra. Era at the level, Lucky the Valley. Era Guchina and Quillon and Young Yen and China to live by the valley. Ladava, you Mantoti Paramandana Latnabayaba. Mayoya Madina in a Dila Yamamo. Yo, Sayo, Sio, no? Kevoyo, Mosio. Erari Boma, Semibirali Machilo, young yet did nine, Eralebaya, Laya, Mayoyana in Arinamia. Eraya Dudia Lagole, Ja on Java. You Mandoti Paramandana. Hola. You don't need it, no? I would have got your daughter, and not Madegi, Tandari. Anya Deepo born, nothing. What the Dosake food, Niguri, Mayen Nizia, Amamachi. Yeni John when be the Puguri. Eraja, Chanda when they intended Nivaja Sabaja. When I got them roye, Diduye, Chamaye Uzitana, no? Daria Golo, Nanganasoye, wouldn't be. The road regale, Minute, do the Lavi, the Dini Luja. Era leve do de Baya, Latva. Yeni John went home machine to Eddie Lale Yamamo. So an Emieni Wuzoy, Tan Emieni Wuzoy, Yen Emieni Wuzoy. Yama Uzitana, the Dini machine, do DJ name you desire became you, Yana. Araja, Tranda when Chichek and a yin needy, alone lay down the song at Bajari. Treja, wait, Papa, Paramanyadi. Hola? Wait, Papa. Tranda when Chichek, Yini Sura, do we Pawa, Baya, Ladababu. No. Egu Narada Soropia. Baba Bianli Yedara Nagunaga Pabiro Yela Araucha Permana Yagunara Dasroye, Tamabara Baba Bian, Mino Alam Papurema Biba and Piampa. Hell is the highest game. Jamba Jensura, a mean songo barele, la, dignity Alam Yaba. Dudiaga, Nantoti Permandan. Yaya did in Jindi, but a mean songo. Also, contentment is the greatest wealth. Contentment, Yaya did in greatest wealth.
ရှိမြတ်ဆုံးသောဘာဖြစ်လဲဇီဝဥစ္စာရအောင်ယူထားကြဒါဘာပြောစရာလို့လဲမင်းတို့ PhD အတွက်အိန္ဒိယမှာဒီနေ့9နှစ်6နှစ်9နှစ် contentment ကတော့မင်းတို့ရပြီးသားပဲဟုတ်တယ်မဟုတ်လားကလပီမှာလေကလားနဲ့နေရတာရောင်ရဲတင့်တင့်နေမှာနောက်နံပါတ်3ဝိတ္တသပရမညာတိဒါကရနာရဒဆိုကြီးဘာသာပြန်ငါသိချက် trusty နော် trusty ယုံကြည်စိတ်ချရတဲ့ပုဂ္ဂိုလ်ကြီးဟာ are the best kinsmen ဆွေမျိုးတွေနဂရောပ250ကျော်254ပါတို့ဒီကူဝန်ဆောင်သံဃာအဖွဲ့ဒီကူဆရာတော်နဲ့တကွာဝန်ဆောင်သံဃာအဖွဲ့ပြီးတော့ဒီမှာ21ရက်တာဝန်ထမ်းကြတဲ့တမတော်သားတွေပြည်သူ့ရဲတပ်ဖွဲ့ကျမ်းမာရေးတိုင်းကျမ်းမာရေးဦးစီးအဖွဲ့အကုန်လုံးနော်ဒါတွေဟာ trusty member ဘာတွေလဲချက်ခဲခဲရင်းရင်းနေနေတယောက်တယောက်ဘာဖြစ်ယုံကြည်ချရတဲ့အဖွဲ့တွေနော်အဲ့ဒီယုံကြည်စိတ်ချမှုမရှိရင်လည်းပဲဒီလုံးကလုပ်လို့ရဓာတ်သိရေးကြည့်နော်ပါဠိတော်ကဝိသသပရမညာတိကိုဘေခုနာရဒဆိုဘုရားကြီးက trusted member တယောက်တယောက်ယုံကြည်စိတ်ချရတဲ့ဒီအဖွဲ့ကြီးဟာဘာတွေလဲ best kinsmen အကောင်းဆုံးသောဆွေမျိုးတွေပဲတံပရောရောဒေသတွေရောနော်ကျမကြီးဦးစီးကလူတွေရောမိဖို့ကြောင့်ကသမင်းချက်တဲ့ကလေးတွေရောသိပ္ပံရေလောင်းတဲ့လူတွေရောဟုတ်လားဥတုံတရနဲ့တကွာတို့သီရိဝန်ဆောင်တန်ခါအဖွဲ့ရောအကုန်လုံးဟာဘာတွေလဲမင်းတို့တွေရော trusty တယောက်တယောက်ဘာဖြစ်ဘာတန်တရားမှမရှိဘယ်သူပေါ်မှာဘာဖြစ်မှပြောချက်ခင်ရင်းနှီးစွာယုံကြည်စိတ်ချရတဲ့အစီယုံကြီးတစ်ခုဟာ best kinsman အကောင်းဆုံးသောဘာတွေလဲဆွေမျိုးတွေ last one လက်ကြီး3ပါးတော့ကောင်းကောင်းကြီးရလိုက်ပြီကျမကြီးလက်ရောက်ရတင်တင်ချင်းလက်ယုံကြည်စိတ်ချရတဲ့ဆွေမျိုးတွေနဲ့စုံစည်းရတဲ့လက်ဟုတ်လားချစ်ခင်ပွဲကောင်းသောပါဠိစလုံးလေးပြောကြရင်မိဟိတပုပ္ပင်ကမောရုပ်စားမြင်လိုက်တာနဲ့ပြုံးရွှင်ခြင်းရှိသွားရှိတယ်အဖွဲမကောင်းဘူးလားဘုရားကျမ်းစာကြီးကိုသိချလဲသိကြအသုံးလဲချကြမြင်လိုက်တာနဲ့လူအချင်းချင်းဘာဖြစ်ပြုံးမကောင်းဘူးလားကျက်နာကြတဲ့မျက်နှာကြီးမျိုးနဲ့မလုံနဲ့နော်အေးပြုံးရွှင်ခြင်းရှိသွားရှိသောမြတ်နော်အဲ့ဒါတို့ဒီကနေ့တွေ့ရနော်အဲ့ဒါဝိသသရဲ့အဓိပ္ပာယ်အဲ့တော့လက်ကြီး3ပါးရပ်ပြီးတဲ့နောက်အမျက်ဆုံးချမ်းသာကတော့အိတ်ကောင်းလို့လဲအမျက်ဆုံးချမ်းသာတော့မဟုတ်စားကောင်းလို့လဲအမျက်ဆုံးချမ်းသာတော့မဟုတ်နေကောင်းတာလဲအမျက်ဆုံးချမ်းသာတော့မဟုတ်မနေ့ပြင်ကလည်းမော်တော်ကားတွေငှားပြီးတော့ကျုပ်တလုံး Kentucky Fried Chicken ပါမယ်ရောဒီမင်းတို့တမင်တော့မပြောက်စေတယ်နော်အဲ့ဒါပါပြီးတော့ငမိကျော်လေးပါမယ်သေးသနတ်ပါမယ်ထုတ်ပေးလိုက်မယ်ဒီညထုတ်ကြနော် Kentucky Fried Chicken အကြောင်းတကာလှူတာမူလအလှူရှင်အပြင်အပူအလှူရှင်တွေကဆောင်းအဲ့ဒါအမျက်ဆုံးအရာကအမျက်ဆုံးချမ်းသာလို့အဲ့ဒါမအောင်မေ့နဲ့နိဗ္ဗာန်ပရမန်ဒုက္ခံနံပါတ်4ကတော့ပါလေနိဗ္ဗာန် is the highest bliss အဲ့ဒါနိဗ္ဗာန်ဒီအမျက်ဆုံးသောဗါလေလေချမ်းသာအဲ့ဒါအတွက်တို့သာသနာမှာအလိုလိုဒီတော့အဘိဓမ္မာသင်္ကြန်ကျမ်းကစလုံးလေးတစ်လုံးကရုပ်တရက်ပေါ်လာ
Wana Thinkadaya Tanaya Nikandata. Hola. Nivanandi Bosti, no? That's but I'm I don't get that as a lady, can lead a hill of the Gonem. Virus Mawendilo. Virus away of Bobby. Wana Vingadaya Danaya Nikandata Nivanandi Bosadi. Nanga Dilujeta. Nivan Surabali. Emancipation from the bondage of a nasty craving. Amira Napi Sani Danaye and now Wega Babida. Look me out. Any bliss, no? Look me out to bliss. The bliss of a liberation. They are look me out. The bliss of a liberation from the bondage of a dusty craving. It is Barele, highest bliss. Dore Bandai. The difference are Uji Lekainta. Now, some Biore. A mere song chamber. Then I'm a Tenel Shingo Mayaya. Do Nirori, Alan Jodajabu. Erama Laji Leva, a piece of Yame. Dombaro Kamoni Yabibi. Saluta Laji Yamano. Academy the Dibadan will let me have it. Ado Javalu. Era, they don't mind. Now, Pabium Lesoro. Love of the Daya Bazaya. Tobe Kandara Gabo Hodi. Esa. Minute 2 no? Loba to Pure Gabama Mapit. Dobe Kandaraka Mata. Balido Sendan Yota. Lobari to Pure Gabama Ba Doka Keta. Dobe Kandara. Kapo Sure Salomba. Dobe Kandara Kapo. Kappa Sure Eri Bodi Eri Nyama Mahon. We not no? Malay. Napiro Gavaji Pieta de Kappa Radi. We not that Tom. Mengala Domar of the new Boba, Kevala Kapan, no Kappa the Rababio. Alonso Golo, the Lubio. You know, Bali the Da, no? Bali Grahamari, Mamija. Digni Bamana Bior, no? Yoga Gaji, COVID-19, so the Kayoga, Kat, Jonida, Rupiota Jora, Katsura, the Rumadi. A Jora Ludi, Kapsure slowly, Kapasure Balibogala. Tabadra di Dinia, my Piesians or a neck you are. Dobe Kandra Capo, Bajam Bia. Sazia Shamba Biro Kababia. Era Bajam Tele, Loba. Dodia Abai Mayo. Loba B and Bala. Didana Zen Dimayo. Dodo Raya Bazaya, but Kandraka Pohodi. Doda is Donjane Gabama Bacha. Lenne Bine Alupiesico. Lenne Bine Biesi, no? The Chatan di Piomine, Brahma Gabase di Piomine, Tudia Gabase Piomine. Digani Mene, Masayi, Yandar and the television point. Nachini Chanega. Discovery of Isha Chanego Magic. Brahma Gabasi Chief Shedo. Yendega Viennamu will think. Vienna Luyori was sit at the Agompante. Yende Bojodiga also Eddie said that. Yende Kola.
Vienna Lumuri said Tajiko. Hit the Langa Uroba de Quenlo, Donjano died. Dodiagaba says, Eddie Germany, my hit the Lango Taifu, but Magaba Seka, English, Piendega, train load Vienna said that go, Piende, Boo, Bido. Dodiagaba Sema, Germany Nazi go take it, Nayama. Piendega Bari go, don't shot. Era thought really, no? Now thank God, no? She love you, Bucha. Ever be. Now Uganda, Uganda. Oh, need a Sibu. Oh, you only on the one place about you. But my be through your food. Ha, madam, look. Six years ago, English cigar, the logo, set up for me to call out. Mama be la data. Ah. No, the Ludoja. The mining, no, Minuchium Park, no, Egypt. Era Georgian Agaro, Guna Sagave Piancao like, no, Doda, Longere, Kim, Bate. The Devi Lula, Yarika Chile, say, how could he be? The Royam like the Chinese, no? Lovago, Masho the Mia, Bama Pibule, and that big up Maluku. Dale. Doda Rego, Masho the Mia, Bama Pibule. That Piat they said a big up Maluku. Last one. Last one, now so much. Moho the Daya, Bazaya. Yogandara, Kabo Hodi. Moha, two pure Kim. Yoga, Bugede Yoga, Moha Longera. No? Goodega, shall we have been not levelosi? No? The only the Aquava Beloni, the very Sulaluji, the Aushude, the Kaunega body, Treadbame, Hubega, Shudwelay, the Vega, Moto lady at that time about the Buria. Ubega shooting and the corner went on me banya. That is a do then Dara Mulasha on Yali. To believe. Madira area Samadira. No? Davine. With Ali Makite Bidoka Bal. A heat wada yoga. Vale. A heat of them we mola. We are shoes of Mosolay, we hold you. Any motive them, we have most of them lead them up, Baba. A safe. That Buddha Janza of Yoda. Most of them lead them a safe. Buddha Baba of Yoda. Pupa. Buddha say that. Any a safe by the legal should be the do them bucket. Yoga. That is a real Lila Bido, do only than Yabu Malula. That environment than she is Hari Malula. But when you than she good deed, do ye deed, Campex, Middle Yala, the middle tribute. But when you know, environment will do Beluka. And all of Bamini will win it. Bamini and Lily, you will tell it that. But I'll bring up. Nan lady Yame, Gangova Nan lady Yame, no? Saga was a beauty, terrible 20 years. No? Dilo Everome Mugu, Pimboya, Semboya, Bangaro releve, Theatre book, they nail, theatre and all in Blome. Then I know I live a theatre, Johnny Ramalone. Now, we better than a Campbell school, Minanati, Lee, no? Lee Rema Bala, Kilo Joro, Popo. When I check out the gun and join about a saint, but the labor, no? It had a mercy only. Ye quite Edo. Madimu back all away. Era moha, delusion, don't know illusion. The source of a disease, no?
Yoga is sitting habale, illusion, the more delusion, the more ignore. Moha ture kabama bhagya, yoga pit. Mula domba, lava ture kabama bhagya, name, dada ture kabama tame, moha ture kabama bhagya, yoga yame. Guru, Domebia. Yoga yare kabama bhagya, the Vivian Gala. Gala had the Vivi bhagya. Luda yeda, no. Yasabia hore balidoga, lova, doda, moha, pilutono hore. Upia me, pilla me, a chiniga, bhagya. Yoga ya, nado. A lodi go yaka, nado ma. No. Eringaya babile, Sasa Mijido babile. Look, ma, Taunea Luzori, and Nadon Lutabi. Ero Agolonga babile, interrelated shit. Colonga Gwenset teacher. Ever do the baby, B.A.D. le, ya on Lopa, the Marcia le on Lopa, Yabo Daya Soma Dai, Lova to the Digabama, Anna Bimasaya, Lova de show up. Nangano, hope your Soma, Mujaba. The other day was so people. Doda yore ejeng apa? Beda dia, no. Era di memia ho biro nengano ma doda di yo alo niro di wan biro sawe bijama. Moha chulo babje yoga besak. Eri yoga biri masaya moha yo toa awlebe. Buddha ye dhamma hoja jembe nengano adre. Gabadari, some Bijava, Sura, Dumia, Lena, Dignity, Diduja, Tedumare, do Buddha, Damaga, Ditaya, Domu, Yoga, control Lone, Dana 11, totally removal. Treme Apollo, Peshan, Nabuda, Damana. Time ye do some Bijava Sura would I don't. Yoga teaching a Chowni says I am Yanshi. Beginning says I need physically. No? Your bank saying I got Diga Tabi, says I got. Say bank saying I got Gubiota Moha, no? You know, with that he might get a beha, but okay. With Ali Bima, Abriania Diaconaba. No? Do out beyond. Diamond Mabia Seaway. Niche like you. Jizu Yori. Soundly Munwe. Not about. Not where then here. Sound shout, yeah. Konakan Madang Abrihania Delamola with Ali Sura Witala Puganila. Along the Yasingare and all Olivia. But with Ali would be so long, Lojoi, a threat to be the Sibanjedi, Loevo. But sit up for a Banya title. No, Amaba Konata Konia Konasene, Baliman Taunari Varisi, Menulina, Baliman Bogri Sesniga with Aliala. That means every day, Malucha Lelusuro, Ayama Bundi, Kitsuro, no? Ogayari, Tuya, Ogay. You know, the Mabarama, Eggy Dada Dogu, Pal, Bahowe, Daranan Yandi. We are so good. Baba Dani, Daranayandi, down less Shihura. Wanani, Daranayandi, Dole Shihura. Obadawsura, Shihulu Budi will be there. Baba Dani, Wanani, Daranabiro. Arama, Uyiri, Roka Sidea, no, Nakoniri.
era dia bajang le sonda baya dizita jauh lu sekolah dalam mula sehingga no kowe ya sha era wedali ba lou le nakon ni saut den ni kwe myo ye longjong yi so bi na blu yi ni tin bi do kowe ja dalam mula ne thang ne chi ja la do na blu ri ga le be tu le be thi de kaw ha bi a bit la de kaw la shi ma po shi ga lu de ga tamya tanu ko ge me naw khe lu ri ja do da ri ma yong bu ri ba ri phit kou ne mo la di kane le ma yong ne lu ri mya twa no ai do na kun ni ga sa sia man ma ya do ai na blu ri sai so da mo la ai da ja wedali ma ba be yoga amanauda dubbika no yoga be ngamo be blu phane be ko gari blu ga pyam phan toro ko gari blu ga toro do ga pyam be di lo pho era shi era be ru ga takhu ku ko sin sa de akha talan thwa ne sin sa lo do ma ya no ti sait da sanya ri ko gwe mu sanya ri ne le be sin sa bu lo me no era lo me di ma sao mien na pho mi lo hlan phat lo ya mo ya la ba le lost year of the Jesus no Jesus will be young song twa da 73နှစ်ကြာတယ်အဲ့ဒီစာအုပ်နဲ့ခတ်ဆင်တဲ့စာအုပ်မျိုးတွေငါစီမှာ9အုပ်ရှိတယ်ငါလေးလာရေးတဲ့ပုဂ္ဂိုလ်ကရေးတဲ့ပုဂ္ဂိုလ်ပြောမှဒီစာအုပ်အိန္ဒိယထုတ်တာနော်မင်းတို့ရှာဖတ် Elizabeth Clare Prophet နော် Book Fit India New Delhi ရဲ့ထားလိုက်တော့စာအုပ်တွေရှိတယ်ဖတ်ပြောမှာကဘာလဲလို့ဆိုတော့ Jesus Christ living in India ဆိုတဲ့စာအုပ်လေးရှိတယ်ဂျိုးလူမျိုးတွေဟာအေဂျစ်တွေရဲ့ကြီးကျယ်ဘဝနဲ့နေရအဲ့ဒီခေတ်က Jesus ကိုဝေးတာဒုလူဆန်ဆန်ဝေးတယ်အဲ့ဒီမှာနမိတ်တွေဖတ်ပါလိဖတ်တယ်အုံကြွကြွတွေဖြစ်လာလူစားကောင်းတစ်ယောက်လူတော်ကောင်းတစ်ယောက်မွေးပြီဆိုပြီးတော့အဲ့ဒါဒီပြည့်ဘယ်နေကလိုက်ရှာတယ်တတ်မလို့ထွက်ပြေးတယ်အဲ့ဒါဘယ်ရောက်ပြီးတော့ဘယ်နှစ်ပျောက်နေတယ်လဲဆိုတော့73နှစ်ပျောက်ဆုံးနေတယ်တိဘက်ရောက်လာဒက်ရောက်ဒီမဲ့ပြပရပိုက်တွေနဲ့သူနေသွားတဲ့နေရာတွေပါတွေတိဘက်ဘုန်းကြီးတွေကစာရေးသူကိုပြနေတာတွေပါတယ်ပြီးတော့ဒီဘက်ဘုန်းတော်ကြီးတွေထံမှာတရားကျင့်ပြီးတော့ပြန်သွားလမ်းလျှောက်ပြန်သွားတာအာဖဂန်နစ္စတန်တို့ပါကစ္စတန်တို့အာဖဂန်နစ္စတန်တို့ဖြတ်ပြီးတော့အာဖဂန်နစ္စတန်လဲလွန်လိုက်တော့အီရတ်ရောက်သွားဒီကနေ့ဒါပေမဲ့အဲ့ဒီတော့ကအီရတ်ပဲရှိမှလဲအာဖဂန်နစ္စတန်လည်းမရှိဘူးပါကစ္စတန်လည်းမရှိဘူးအဲ့ဒီနှစ်နိုင်ငံကသန္တာရဖြစ်အီရတ်ကဘာဖြစ်လဲဆိုဘီဘီလုံဆိုတာအီရတ်ပေါ့နော်ဘဂ္ဂဒက်မြို့တော်ရဲ့တောင်ဘက်58မိုင်ကွာတဲ့နေရာမှာနော်မြစ်ကလေးနှစ်ခုကြားအမှတ်ထားတယ်ဟောဒါမြေဝန်းဒေသလေးရှိအဲ့ဒီနာမှာဘေဘီလုံဆိုတဲ့မြို့တော်ကြီးရှိနတ်မျိုးမျိုးပို့ခဲ့ကြတယ်မိုးခုနှစ်ခေါက်မိုးခေါက်နာကိုလူတွေကဘာပြောလဲဥဒယပြောတယ်ဘုရားသခင်အမျက်တော်ရှာလို့တဲ့နော်အဲ့ဒီစကားဟာနော်တော့ပုဂ္ဂိုလ်လူတွေအတွက်ဒါတော့ထိခိုက်ရေးထားဘုရားသခင်မျက်တော်ရှာတယ်နော်ဆိုတော့ယုတ်တိရှိသည်မရှိသည်ထား
Witali Magara Baludi say solo, new Pieta, these are Mola. No, the John Duan and Mayabu Sodana, Ali Biogena, the Lamon and Mayabu. The other game, don't shallow the Mokon and a country the reason of the other game at Dankada, baby Luna. Jesus like help. Usame Pomoli the loom. Not needed the name alone. I promote the loom. Pomoli, I'm bomb as up here on Panzimio. And then he didn't do it with you. Look on. Karuna, the yard, Hola, what they are. Raja, the Dokari go Kevoya. A Yijizuma do Balule. Karuna. Compassion. Say them, Mari. Virava Madubazi, Bajaga Yune unit, say them Matana Unero, Babine. Compassion into action. Action bound. Menungada Bioguayada, Nachi, Wanda. And the Jesus got action below low like. Usame Bomo, Balo. Fanzim, not a little bit. Hang on, Lumego, Lavi, Diluri, Luera, Bayanea. No? Bogan Chile, Ludiaga, Nani de Ludigo, Juda, Nani de Bayanga, Juma, June, Baby Low Bayaga, June, I know. Jesus now, Ludia, going to wipe Bata. Ada Bayanga, Batilla, Jesus was jealous. Hello, no, no, yeah. How I look with me, young time, no? See, error Nigo choke me, no? Bari Pilla, the Pia de form, a counter pibi, Magona bibi. The Lama, the John Duane, Senzalu, Makibu, best song Senza. Spiritually excited Senzabu, Lure, Surago, do a little Joja. Spirit, say that go, let's spirit for it. The city go with it, well, let's read it, Makobula. Hey, that is in with you, may you move on beyond it. No? Material Saika, ye Senzamadi, Vene, Saika was Senzamo Lule, spiritual Saika was Senzabiro, best of Senzabiro, the Beji Tumba. Namo de Be, Mapcha de Be, Yoga Be, Beji Tumago. Best of Senzabiro, Gagwe, Sunshop, Lure, a child, era Jolubare, Nigo Jogara, Do, Boya, Larori, Alo. The man will let a tabiro. Tobe Gandra Gaya, Jowie, Ballet. Lovago. Nasi Nambo. That other Gaya, Jowie, Pede Ballet. Dodago, Pecha Nambo. Yogandra Gaya, Jowie, Ballet. Mohago, Pecha Nambo. The Mago, Piampa, Dinangane, Digabama. Along Josa, Soviet Nanyabadi, shoot down with a boyne, Domia, no concerts, the Mandigo Chopare, Along Duragam dea, Niarema, Piampa, Soviet Nanyabadi go the D. Kana in Navasia. The good data, Yusoga, Kana, Dinomuyan Sabadisia. Majo Shia, Iloga, where Awadamai, Mayaya, Sayman Mecha, Manamama, Doswaya, Dodala, Dodivago. Daya Devu Lola Juhan Sadhu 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 Hello, Chandra. Excellent. Zero, nice lady, Malady. When they have Bambi lady, oh, Double Lala lady, I remember the guy that was on the way, got an idiot.
Nangara mya chanda da ayi twet ne aw yin pai ba Alan ji de ba le Twet ne bi ho daw ka sa lu la la jaw no